ပြုံးလေးတို့မြည်ရင်အေးများလိုက်တာသူစကားလေးတို့ချိုသားစွာမြင်မှုလေးတို့ရင်ကိုဆွေးမြည်မိတာလာလုံးတော့ကျန်သူလေးရာအလက်ဆိုင်ဆုံးနေရင်မှချစ်ခဲ့ရတာမျက်နှာလုံးလို့တွေ့တာစွာခံစားစိတ်တို့တရားသူတယောက်ထဲသာကိုယ်နှလုံးသားတို့ကိုဝင်ခဲ့ရလောကတန်တရားထဲမှာဘယ်ဘဝရှိစေကြောင်းလို့ဖန်လာတယ်လေကွာချစ်မိနေတော့ရာတမှုထားရှိသူမြတ်တာမင်းတွေ့ယုံပါဘယ်တော့မှပြောင်းလဲမဖြစ်နိုင်ရဘဝတွေကိုရင်ပြီးချစ်ခဲ့တာ